အေရဝတီတိုင်းအတွင်းမှာရှိတဲ့ပြည်ပနိုင်ငံတွေကပြန်လာတဲ့သူတွေကိုပသိမ်တက္ကသိုလ်မှာ14ရက်စောင့်ကြည့်နေပါတယ်။အဲ့ဒီတဲကမှဧပြီလ9ရက်နေ့မှာစောင့်ကြည့်ကာလပြီးဆုံးခဲ့တဲ့၄ရက်ကိုအိမ်ပြန်ခွင့်ပြုလိုက်ပြီးဖြစ်သလိုလေကြောင်းနာနေတဲ့သူတယောက်ကိုတော့ဆေးရုံမှာစောင့်ကြည့်ဖို့လွှဲပြောင်းပေးလိုက်တယ်လို့တိုင်းဒေသကြီး Quarantine Officer ဒေါက်တာမြင့်မင်းထွန်းကပြောပါရတယ်။အဲ့ဒီလေကြောင်းနာနေတဲ့သူဟာထိုင်းနိုင်ငံကပြန်လဲရောက်ရှိလာသူဖြစ်တယ်လို့လည်းဆိုပါရတယ်။ဒါကြောင့်ပသိမ်ပြည်သူဆေးရုံကြီးမှာ COVID-19 ရောဂါနဲ့ပတ်သက်လို့တန်တရားလူနာ2ယောက်ရှိနေပြီဖြစ်ပြီးတရားကတော့အဆိုအောင်ယောဂါနဲ့ဆေးရုံလာတက်နေသူလည်းဖြစ်ပါတယ်။သူတို့နှစ်ယောက်ရဲ့တခွဲအဖြေတွေကိုတော့စောင့်ဆိုင်းနေစေပါရှင်။